เนาะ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 เน
อันนี้เส้นมาจีนเนาะชิ้นนี้เราก็เนาะจะจับไว้ทำยาทำให้หงอยชิ้นนั้นมาจีนเนาะจีนเอาโอ้ฮัลโหลแต่ทางนี้เลี้ยงก่อนเนาะแต่ทางเลี้ยงลิงกี้ไปจีนเอาไปดีทำยามาเลเซียลิงกี้ก่อนเนาะเออเลี้ยงทำเนาะไอ้ยามาเลเซียก่อนเนาะทำให้ชูตัวเลยพอจ้ะเนาะจีนเอามาเลยก่อนจีนเอามาเย็นมาเลเซียจีนเอามามีทุกเดือนทำยาทำให้ชูตัวเลยชูตัวเลยแล้วจีนเอาตรงนี้ตรงนี้พี่นี่ครับเนี่ยเนาะนั่นซะเนาะเนาะตะเทเลยเว้ยเนาะเจ้าเลี้ยงกูนะครับเนี่ยเนาะตะเทเลยฮะกูไปก้าวเลยกูไปชื่อเลยบ่ปัดเสียตัวละครับเนี่ยจนเราเลยอ่ะชานอชินเนี่ยปัดสั่นลงชินนะครับเนี่ยลงชินพี่ซุ่ยจนเราลูกไปแล้วหนีไปแล้วฮะไม่อยากรู้กูชินตาเลยไม่อยากรู้เนาะถ้าจะมุโลบ่จนเนี่ยเนาะถ้าจะมุโลบ่เราจนนี่ไม่ชาดิลมุจนเนี่ยเสร็จได้นี่มันจะไม่ชาแล้วจนอยากจะมุสรเอาไปจนเล็กลากันอยู่มาเลยเนาะโอ้โหเนาะทีนี้ผิดตอนแรกมีกุเลียဆိုရင်အရန်နဲ့မှာကောင်းတယ်ဗောနော်ဒါမိတ်ဆွေတို့နေလဲကိုက်ဆိုင်မလို့ထင်တယ်အဲဒီနေ့ဗောနော်အပေါ်ဆိုလို့ချင်းငငယ်လေးတဲ့ထိုင်းနိုင်ငံမှာမွေးပြီးတော့မြန်မာရင်မှာအဲ15နှစ်လောက်နေခဲ့ပြီးတော့ထိုင်းမလေးရှားပြန်ကတ်သွားတယ်မလေးရှားမှာလည်းအလုံးလုံးတဲ့သူကြိုးစားတာဗောနော်ဒါသူမလေးရှားမှာလည်းလုံတက်တန်းဗောနော်ဒါ10နှစ်ဒါပေမဲ့တလောက်မှာ1800ပဲရတယ်ဟုတ်တယ်ဗောကြိုးစားတလောက်မပြောင်းလဲဘူးเนาะဒါပေမဲ့အခုအနေနဲ့မိတ်ဆွေတို့ပြောသွားတယ်မိတ်ဆွေတို့တိတိချာလေးနားထောင်လိုက်မသူခွင့်လန်းတခုတော့ရရှိတတ်တယ်။ဘာလဲဆိုရင်စူးစမ်းတော့စူးစမ်းမရဘူး။ဒါပေမဲ့တထင်းတော့ချမ်းသာသွားတယ်။သူ့ဘဝကမပြောင်းလဲခဲ့ဘူး။ဆက်ဆက်မစည်းဝါးရေးမှာစူးစမ်းခဲ့တာ။အခုဆိုရင်ထိုင်းနိုင်ငံမှာတော့ဗီဇာနဲ့လည်းပြန်နေနေရပြီ။ဟိုဟိုအရင်ကတော့ကောင်းတယ်နော်။အဲဒါဆိုအကွာရွေးချယ်မှုမှကန်ခဲ့တာပေါ့။အဲဒါဆိုရင်ပေပေါ်လိုက်ဆောင်မှာချူချူနဲ့ညီကုံမာဓမာတွေရောပေါ့။ဒီနေ့ပင်ဘယ်နိုင်ငံဒီမှာရောက်ရှိနေတာလဲ။ဒါဆိုဒီနေ့တော့အကွာထိုင်းနိုင်ငံကနေထိုင်းမလေးရှားနေထိုင်းနိုင်ငံပြန်ရလာပြီ။ရွေးချယ်မှုတွေမှန်ကန်ခဲ့လို့အဲ့တော့မိတ်ဆွေတို့ဒီနေ့လက်ရှိပေါ့ဘယ်နိုင်ငံတွေရောက်ရှိနေတာလဲမိတ်ဆွေတို့အခုတွေရောဘာတွေလုပ်နေကြတာလဲပေါ့နော်အဲဒါဆိုမိတ်ဆွေတို့နေနေပေါ့နော်နေသားလာခတာအလုံးလုံးတယ်ဆိုရင်ရှင်နော်အဲအကိုပြောသွားတယ်တထေးတိတောင်ကောင်းသွားသွားမယ်ပို့ပို့ကဘာမှပြောင်းလဲလာမှာမရှိဘူးဟဲ့ဒါဆိုမိတ်ဆွေတို့ရွေးချယ်မှုမှန်ကန်နေပြီဒီနေ့မိတ်ဆွေတို့လေ့လာလဲခွင့်လန်းလာမိတ်ဆွေတို့အရင်ကကောင်းနေပြီလို့ညီမတွေလည်းယုံကြည်တယ်နော်ကိုအဲဟုတ်ကဲ့ပါရှင်ဒါဆိုရင်ဖေဖိုလိုက်ဆောင်မှာချွချွနဲ့ညီကိုမောင်မားတွေကလည်းညံ့ညားလေးတွေဝင်လာမယ်အဲတကယ်ရင်းနှီးရရှိတဲ့ဆိုရင်တဲလေးတွေပေးလိုက်မယ်ညီမတော့ဒီလိုက်ဆောင်မှာချစ်ချူနေတဲ့ညီကိုမာမားတွေများအားလုံးကိုအဲတဖေတမေတဲ့ဝေးထားသလိုပဲအရန်ချစ်ပါတယ်လို့လည်းပြောချင်ပါတယ်ရှင်အဲဒါကြောင့်မလို့ပေါ့တော့ဒါဖေဖိုလိုက်ဆောင်မှာချစ်ချူနေညီကိုမာမားတွေကလည်းနောက်ထပ်တော့မိတ်ဆွေတို့နေတဲ့ဘလို့အကြောင်းအရာလေးတွေသိကျင်လဲဒီနေ့ပေါ့တော့မိတ်ဆွေတို့သိကျင်တဲ့အရာရင်ထဲမှာမညိုသိတာပဲရေးလာတဲ့အဲဒီနေ့ MC ညီမကလည်းပေါ့တော့အကောကိုမင်းတို့သိကျင်တဲ့အရာအားမနဲ့မေးမနော်ကိုဟာဟုတ်ကဲ့ညီမလေးမေးရတယ်ညီမနော်အဲဟုတ်ပါကိုအခုပေါ့နော်လာတဲ့ဆက်မရှိရှိနဲ့ညီကောင်မတော်ကနေမေးတာလဲမေးခွန်းလေးတစ်ခုရှိတယ်ကိုအဲ့ဒါလည်းပေါ့နော်ဆက်ဆက်မောင်းစီပါရဲ့ကိုဘယ်လိုမျိုးစတင်ခဲ့လဲပေါ့နော်အကိုစတင်ခဲ့တဲ့အရာလေးကိုမျှပေးပါအောင်ကိုရေအာဟုတ်ပြီနော်โอเคဒါဆက်ပါအောင်ကျွန်တော်နောက်ပြန်လာရဲ့ကျွန်တော်ပြောပြမယ်ခင်ဗျာနော်ကျွန်တော်ကိုလည်းဒါအနေနဲ့ဘယ်လိုမျိုးစတင်ခဲ့ရလဲဆိုတော့ပေါ့နော်ဟုတ်ပြီဒါဆက်ပါအောင်ဆက်ဆက်မောင်းစီပါရဲ့မှာမတော်ချိုးသူတွေကမေးရခင်ဗျာကြည့်စီပါရည်လားပလင်စီပါရည်လားဟောမောဟောရည်လားပေါ့နော်ကျွန်တော်မေးရသူတွေများရှိတယ်ခင်ဗျာနော်ဒါဆက်ပေါ့ကျွန်တော်တို့ကလည်းစတင်ပြီးတော့ဟာလားဘယ်လိုမျိုးစာတင်ခဲ့ရလဲနော်ဘယ်လိုမျိုးစာတင်ခဲ့ရလဲဆိုတဲ့နော်ဘယ်လိုမျိုးစာတင်ခဲ့ရလဲဆိုတော့ဒီပေါ်တော့ကျွန်တော်ရေမြောက်ပေးမြောက်ပေးတော့မှလည်းဖြစ်ပါတယ်ခင်ဗျာနော်ဒါဆိုရင်ပေါ့ကျွန်တော်တို့ကတည်းကနေဟလာကိုကအမီတင်ကကိုကခြားလိုက်ချင်းနေလူတယောက်ပြည်နေဆိုရင်ပေါ့နော်ကိုကတည်းကနေဟာကိုကတည်းကနေပြီးတော့ဟလာမှတ်တာနဲ့နေလာကျွန်တော်ရွေးချယ်တတ်ဖို့ရအောင်ပါလေလိုအပ်ပါတယ်ခင်ဗျာနော်ညီမဟုတ်တယ်နော်ပြီးပြီးဆုံးပေါ့ကိုကတည်းကနေဟာနော်ကျွန်တော်နေသလားခါစားလို့မှကျွန်တော်ရင်းချဲတဲ့ဒါမှမဟုတ်ကျွန်တော်ဘွားဟလာကျွန်တော်လည်းဘုံဘုံရှိကြဘူးဆိုတော့ကျွန်တော်နေရာပြပတ်စနေတယ်ခင်ဗျာနော်ဒါမှမဟုတ်ကျွန်တော်ဘော်လေးကဒီဘော်တုံးရဲ့တုံးမဖြစ်နေတဲ့လက်ပန်းနေတယ်ခင်ဗျာနော်ဒါမှမဟုတ်ကိုဘွားပြောလဲနော်ကိုဘွားပြောလဲနေလာကျွန်တော်ဝိုင်းကိုရှာနေကြတယ်ခင်ဗျာနော်ကျွန်တော်မြန်မာနိုင်ငံကျွန်တော်မြန်မာနိုင်ငံသားဆိုရင်ယာနမပေါ့နော်အဲလို့လေကျွန်တော်ချူသွားတယ်ချူသွားတဲ့လိုပါတယ်နေရာလေးယာနလွယ်မောင်းနေတာဖြစ်ပါတယ်ခင်ဗျာနော်ဒါကြောင့်မို့လို့ဘော်ကိုကိုတဲ့ကနေနေရာလေးမှတ်တာဘူးပေါ့နော်ကျွန်တော်နော်ကျွန်တော်တို့ပေါ်တဲ့ကနေပြီးတော့မနမကရဲ့ချက်ကိုပေါ်တော့ကိုကနေပြီးတော့နော်တော့ဆိုပြီးကိုကတည်းကပြန်လာပြီးတော့မပြူပြင်းပဲပြန်လာပြီးတော့ပေါ်တော့ကိုကတည်းကနေရေးချင်းမဲ့ဆိုင်နော်ကျွန်တော်လူမျိုးပေါ်တော့ချိန်ခဏတည်းမှာရရှိနော်ရရှိမဲ့ဖလာကိုနော်ပတ်စံမှာပြောတယ်နော်ညီမအဟုတ်ကဲ့ဟုတ်ကဲ့နော်ဒါဖြစ်သွားတဲ့သူတွေတယ်ပေါ့နော်ဒါတချို့သောသူတွေဆိုတဲ့ဒါရန်နေမှာသိကျင်တယ်ပေါ့နော်အဲဒါညီမတို့တွေပေါ့နော်တချို့သောသူဆိုလို့ရှိရင်လည်းအခုပြောခဲ့တယ်လို့ပေါ့ဒီစီပါရဂျင်းစီပါရပလင်စီပါရမယုံကြည်ကြပေါ့နော်အဲဒါမဲ့သူကိုယ်တိုင်ကစမယုံကြည်ပဲနဲ့ဒီဆက်ဆက်မောစီပွားရေးကိုစ조사လုပ်ကင်ခဲ့တယ်။အဲဒါဆိုမိတ်ဆွေတို့နေလဲလဲပေါ့တော့ဒီနေ့ကိုဟာခွင့်လန်းတော့တွေးရှိနေပြီဆိုတော့ရှိရင်အဲတချို့သောသူရင်းချင်းစီပွားရေးယုံကြည်ဘူး။အဲအဲ့လိုမျိုးမိတ်ဆွေတို့နေလဲအခွင့်လန်းတော့တွေးရှိပြီးတော့အဲကြော်သွားခဲ့မယ်ဆိုဒီနေ့ဘလောက်ပဲအခွင့်လန်းကောင်းနေကိုရှိကိုရောက်နေပါမယ်။ကိုကိုယ်တိုင်ရွေးချယ်မှုတွေမမှန်ကန်ဘူးဆိုရင်သူများနေစားလာကယုံထွက်နိုင်မှုဆိုတာအဲညီမတို့တွေပေါ့တော့မပြောနိုင်ခဲ့ဘူး။အဲဒါကြောင့်မိတ်ဆွေတို့နေလဲလဲဒီနေ့အရန်နမကန်ကောင်းတဲ့
အခွင့်အလမ်းကိုရရှိတာဒါဖြစ်တဲ့ဒါဆိုရင်မိတ်ဆွေတို့အနေနဲ့ပေါ့နော်စတင်ရတဲ့သူတွေပါလာချင်းဒီနေ့စတင်ရင်မှာညီမတို့အောင်မြင်ရေးဆိုတာရရှိမှာဖြစ်တဲ့ဒါကြောင့်စီပါရေးလေးလားလူတစ်လေးတွေလည်းပေါ့နော်အဲစတင်ရတဲ့သူတွေရှိလားအဲစတင်ရတဲ့သူတွေရှိတဲ့ဆိုရင်စာလေးတွေရေးလာခဲ့မယ်ရှင်အဲဟုတ်ကဲ့ပါရှင်နော်ဒါဆိုလို့ရှိရင်ဒါညီမတို့တွေပေါ့နော်ဒီလိုက်ဆောင်မှာကြည့်ရှုနေညီကိုမောင်နှမတွေရောပေါ့နော်အကူကတိုင်းရင်းသားလေးဖြစ်တဲ့အဲပြောထားတဲ့အရာလေးတွေမှာနားမလည်တဲ့အရာလေးတွေရောရှိလားရှင်ဘာပဲဖြစ်ဖြစ်ပေါ့နော်ဒါညီမတို့ဒီစီပိုင်းအများစုမှာဒါညီမရဲ့အမြင်မှာပေါ့နော်အဲညီမရဲ့အမြင်မှာပေါ့နော်ဒါတိုင်းရင်းသားလေးတွေရောအများစုအောင်မြင်သွားတဲ့အဲမြန်မာပြည်သားတွေလည်းဆိုင်တိုင်းရင်းသားပေါ့နော်ဒါပအိုးတွေတဝဲတွေမြန်မာတွေပေါ့နော်တိုင်းရင်းသားလေးတွေအများစုအယံတော်တယ်ဒါကြောင့်မိတ်ဆွေတို့နေလည်းတိတိချာချာလေးနားထောင်မယ်ဆိုရင်မိတ်ဆွေတို့နေလည်းအောင်မြင်မဲ့သူတွေဖြစ်မယ်လို့အယံယုံကြည်တယ်ရှင်ဟုတ်ကဲ့ပါဘွေနောက်မှမေးခွန်းလေးတွေမေးချင်သေးတယ်ပေါ့နော်ဟုတ်ကဲ့ပါညီမလေးလည်းမေးရရနေညီမနော်အဲဟုတ်ကဲ့ပါဘွေအတချို့သောသူတွေကပြောတယ်ပေါ့နော်ဒီစီပါရင်းကောဒီစီပါရင်းကဘယ်လိုမျိုးလုပ်ရတာလဲဘယ်လိုစတင်ရတာလဲပေါ့နော်အဲ့ဒီအချက်လေးကိုသိချင်တယ်ပေါ့နော်ကိုနေလည်းမျှော်ပြပါဦးဘွေဟာဟုတ်ပြီနော်โอเคနော်ဒါဆက်ပေါ့နော်ဒီစီပါရင်းကပေါ့နော်ဘယ်လိုမျိုးလုပ်ခဲ့တာနော်လုပ်ခဲ့ရတာလဲဘယ်လိုမျိုးစတင်ခဲ့ရလဲဆိုတော့ပေါ့နော်ဟုတ်ပြီဒါဆက်ကျွန်တော်မျှော်ပြမယ်ခင်ဗျာနော်ဟုတ်ပြီနော်ဒါဆက်မှာကိုယ်တက်ကနေဘယ်လိုမျိုးစတင်ခဲ့ရလဲဆိုတော့ပေါ့နော်ကျွန်တော်လုပ်ခဲ့တဲ့ကနေပေါ့နော်ဘာနာဥဆုံးကနေပြီးတော့ပေါ့နော်ကျွန်တော်ကိုယ်တက်ကနေတော့ဒီပေါ့နော်ဒီစီပါရင်းမှာဆိုတော့ကိုယ်ကဂျာနမကောင်းတယ်ခင်ဗျာဘယ်လိုမျိုးစတင်ခဲ့ရလဲဆိုတော့ပေါ့နော်ကျွန်တော်တို့ပေါ့နော်လူညာနေတာမှာကျွန်တော်တို့လိုလေးပေါ်တော့လုပ်တယ်နော်လို့လည်းခမကျွန်တော်လွတ်တက်လာကျွန်တော်သိချင်တယ်လို့ကျွန်တော်လုံးမတက်ဘူးအဲ့လိုမျိုးပဲခင်ဗျာကျွန်တော်တော့စာသိခဲ့တဲ့နေရာဆိုရင်လည်းယာနမခက်ခဲတယ်ခင်ဗျာဒါမှမဟုတ်လွယ်ဘူးပေါ့နော်ဘာလို့ခက်ခဲလဲအဲ့လိုမျိုးကျွန်တော်တော့ခက်ခဲလေလေကိုကလွှမ်းလေးခက်ခဲလေလွှမ်းလေးခင်ဗျာဒါမှမဟုတ်ကိုကဘာလို့လွှမ်းရင်းရောက်ကိုကပြင်းပြရပေါ့နော်နော်ဒါဆိုတော့ပုဂ္ဂိုလ်တကားလေအဲ့ဒီခက်ခဲရောက်ဘူးကိုကလည်းငါခက်ခဲပါတယ်ငါတော့နော်ငါဖြစ်ငါတော့မပြင်းနိုင်ဘူးငါမရနိုင်ဘူးဆိုစေကျွန်တော်တော့ဒီလိုမျိုးကျတော့ဒီမှာပြေးကြရခင်ဗျာကျွန်တော်လူချင်းရရလေအဲ့ဒီကာခဲနေရတယ်ပို့ပေါ်တော့နိုင်နော်နိုင်တော့မှဖြစ်ပါလေခင်ဗျာနော်ဒါကြောင့်မို့ကိုယ်တော်ကနေတဲ့အတော်ဆုံးပြန်ပြန်လာပြီးပြောရမယ်သိချင်ခင်ဗျာကျွန်တော်လည်းပြန်ရခင်မဲ့ဆရာကိုလည်းကျွန်တော်လက်ခံလာခဲ့ခင်ဗျာနော်ဒါကြောင့်မို့လို့ဒီတမဆီစဉ်ပေါ်တော့ဒီတမဒီကိုလည်းကျွန်တော်ရှိနေတဲ့ညီညီမလေးအားလုံးကျွန်တော်လည်းဒီ channel ကိုမပြောက်သေးမပြောက်ပေးချင်ပါခေါ့နော်ဟုတ်ကဲ့ပါအဲဟုတ်ကဲ့ပါကိုင်းနော်အဲဒါကိုနေတယ်ပေါ့နော်ဒီစီဝိုင်းမှာစတင်မယ်ဆိုရင်ရောဘယ်လိုမျိုးစတင်ရလဲကိုကြီးအဲဟုတ်ပြီနော်ဘယ်လိုစတင်ခဲ့ရလဲဆိုတော့ပေါ့နော်ကျွန်တော်ကပါလာဥဆုံးနေတဲ့ကတော့ကျွန်တော်၃ရက်ပါနဲ့စတင်ရပြီပါနားညီမဟုတ်အဲဟုတ်ကဲ့ပါရှင်နော်ဒါရန်နမလွယ်ကူလေပေါ့နော်ဒီနေ့ဖေဖော်လိုက်ထမရှင်နေညီကိုမောင်မောင်ရယ်လေပေါ့နော်ဒီနေ့အဲတချို့သောသူတွေစတင်ခြင်းနဲ့ဒါပေမဲ့စတင်တဲ့အရာမှာအခက်ခဲလေးတွေရှိတယ်အဆင်မပြေမှုလေးတွေရှိတယ်ပေါ့နော်အဲဒီစီပွားရေးအားဒါလောက်ရတာလေရန်နမလွယ်ကူတဲ့တေကြတာတကူတော့ပေါ့နော်ဒါညီမတို့တွေဘယ်အရာပဲလှုပ်လှုပ်ဘယ်အလုပ်ပဲလှုပ်လှုပ်အဲကိုရရပေါ့နော်အဲမလုတ်တဲ့အရာတခုကသိရင်လည်းပဲတက်သွားတာဖြစ်တယ်ဒီနေ့မိတ်ဆွေတို့နေရဲ့ကြိုးစားလောက်ကိုင်းရှင်နေဆိုတော့ချင်းဒါနီးစနစ်တွေရှိတယ်ပြောပြပေးတဲ့သင်တန်းတွေရှိတယ်ချင်းအဲ့ဒီမှာမိတ်ဆွေတို့နေလည်းပူပေါင်းနားထောင်မယ်အဲမိတ်ဆွေတို့နေလည်းဒီနေ့မိတ်ဆွေတို့ရဲ့ passport နဲ့အတူအသီးဝင်ကြီးလေး300ဘတ်နဲ့ပေးသွင်းလိုက်ပြီဆိုတာနဲ့မိတ်ဆွေတို့အောင်မြင်မှုလမ်းကိုရောက်ရှိပြီပေါ့နော်ဟုတ်တယ်ဟုတ်တယ်ညီမအဲဟုတ်ကဲ့ပါရှင်နော်ဒါအခုလိုမျိုးဖြည့်ပြီးတော့လည်းတက်လဲပေါ့နော်ဒါကိုအရာနဲ့မှကျေးဇူးတင်ပါတယ်ချင်းဒါဖေဖော်လိုက်ဆုံးမချစ်ချွနဲ့ညီကိုမောင်နှမတွေလည်းပေါ့နော်ဒါတို့ညီမတို့တွေထမင်းစားနားကျင်လေးတွေမှာဆိုရင်ဒါဘာလို့ကြလဲအဲ TikTok တွေကြီးတယ်ဂိမ်းတွေကစားတယ်အဲ့ဒီချက်မှာပေါ့နော်ဒါမင်းတို့နေတဲ့ဂိမ်းကစားနေမှာဆိုရင်ကိုတို့ကအပစံနေလဲပူရရှိမှာမဟုတ်ကိုရဲ့အခွင့်အလမ်းနေလဲပြောင်းလဲပေးနိုင်မှာမဟုတ်ဘူးရှင်ဒါကြောင့်ညီမတို့တွေပေါ့နော်ဂိမ်းတွေမဆော့ဘဲနဲ့ TikTok တွေမကြည့်ဘဲနဲ့ပေါ့နော်ဒီလိုမျိုးဖေးဖေးလိုက်ဆောင်လေးမှာထမင်းလေးစားနေတဲ့အချိန်မိတ်ဆွေတို့အဲပါဝင်ပူပေါင်းပြီးတော့နားထောင်ကြည့်ကြည့်မယ်ဆိုရင်သိကြတယ်ရှင်အဲဒီနေ့အောင်မြင်သွားတဲ့သူတွေလဲ Facebook ကိုတုံးပြုပြီးတော့အမြင်သားတာဖြစ်တဲ့ချင်းဒါကြောင့်ပို့လိုက်ဆုံးမကြည့်ရှုနေညီကိုမောင်နှမရေလည်းဒါများများလေးဝင်လာမယ်အဲပြပြဆိုတော့နော် comment လေးတွေလည်းရေးလာလို့ရပါတယ်ချင်းနော်အဲဟုတ်ကဲ့ပါနော်ဒါအပေါ်တော့ပို့လိုက်ဆုံးမကြည့်ရှုနေအားမိသားစုများလည်းပေါ့နော်ဒါအလုံးမဲ့ဒါဝင်လာဖို့ရင်အတွက်လည်းဝိုင်းဝန်းပြီးတော့နိုးစော်မယ်ကိုရေးပေါ့နော်ဒါနားထားညီမအနေနဲ့မေးခွန်းလေးမေးချင်သေးတဲ့ချင်းအဲမေးရတာညီမနော်ဟုတ်ကဲ့ပါနော်ဒါဆင်းရေပေါ့နော်အခုနေနေဖြစ်ဖြစ်နော်ညီမနော်ဟုတ်ကဲ့ပါကိုရေးအဲတချို့သောသူတွေရှိတယ်ပေါ့နော်အဲအကိုကအခုပေါ့နော်ဝင်ငွေဘယ်လောက်ရနေပြီလဲပြည့်တယ်ပေါ့နော်အကိုဘာတွေပြောင်းလဲနိုင်ခဲ့ပြီလဲပေါ့နော်တမျှောက်ပါအောင်ခွေအာဟုတ်ပြီနော်โอเคနော်ဒါဆိုကျွန်တော်ကြာလဲကျွန်တော်မျှောက်မျှောက်နော်မျှောက်နေခင်ဗျာနော်နော်တချို့သူတွေကကျွန်တော်မေးတယ်ခင်ဗျာပုံနေတယ်ပေါ့နော်ဒီမှာလောက်တာဘာပြောင်းလဲနေပြီလဲပေါ့ဘီဘီစင်ပိုက်ခံကဘယ်လောက်ရသည်လဲနော်ဟုတ်ပြီနော်โอเคဒါဆိုပေါ့ကျွန်တော်နေရတာခါဆောင်မှာဆိုရင်ကျွန်တော်တို့ကိုယ်တိုင်ငန်းနေပြီးတော့ဟာလားအဲရာနဲ့ပြပါရခင်ဗျာကျွန်တော်အင်ဂျင်နီယာပေါ့နော်မြေလားပေါ့ခြေလေးပေါ့နော်ခြေလေးပေးတယ်ပြီးတော့ရာမှာရာရာနဲ့မှတစ်ခေါက်လုံးရာရာနဲ့မြေလားမှာပုံရတာနောက်ပုံရတာပေါ့နော်ဟုတ်ပြီပြီးပြီဆိုပေါ့နော်ကျွန်တော်တို့ပြောတဲ့ကားကြီးပေါ့နေရာလားခါစားလုံးမလို့ဆိုရင်နော်တစားရရမလို့မရှိဘူးနော်ပြီးပြီဆို
น้องบิ๊กน้องบิ๊กจะบอกกูไปเซ็นชินะชินะไม่ใช่หรอเนาะอาจารย์ถ้าจะบอกดีซีวะน้องดีซีวะน้องดีซีวะยังมาจะบอกเนาะว่าเนาะพี่เอามาจะเนาะยุ่งยากจากการที่มาบอกเนาะเอ็กโคเรนี่ก็ยุ่งยากที่มีเวลาขึ้นมาเพราะฉะนั้นเนาะลุงยานี่ก็เนี่ยเนาะน้องลุงยานี่จะรับภาษาลุงเนี่ยบอกเนาะจะเนาะบอกเนาะเอาคุณพี่เอามาจะเนาะว่าจะการที่จะรับภาษาลุงมาลุกให้คุณจะบอกเนาะทำไมจะเนาะลุกไปได้บ้างนี่เนาะအခုဒီပေါ်ကြီးကျွန်တော်တို့ပေါ်တော့နေသားလားဖာသာလုံးမလို့နေနော်နေသားလားဖာသာလုံးနဲ့ကျွန်တော်တို့ဒီစတမဆူပါရင်းနဲ့လုံးနေနေရအောင်ပါပေါ်အမှုရှိနေခင်ဗျာအင်ဂျီရှိတယ်အဲပေါ်ရှိတယ်နော်ညီမဟုတ်တယ်နော်ပြီးတော့အင်ဂျီနေထားပေါ်နော်အင်ဂျီဟောသားသာအားလုံးပေါ်နော်ကျွန်တော်အခုပေါ်ပြောမယ်ဆိုပေါ်နော်အဲအားလုံးပေါ်ခန္ဓာကိုယ်အားလုံးပေါ်လူနော်အခုပေါ်ကျွန်တော်ခန္ဓာကိုယ်အစားပေါ်နော်အားလုံးပြောနေလာတာကလားနော်အပြောနေလာတာလို့ဒီပါနော်ညီမနော်ပြီးတော့အခုစပြီးနော်ကျွန်တော်ဆိုရင်ဟလာပိုက်ဆံလဲပေါ်နော်မြဲတဲ့ပေါ်နော်အဲတလောင်းဝင်ထမ်းမလို့တော့မှရရှိနေတော့ညီမပါနော်ဒါကြောင့်မလို့ကိုယ်တကနေအဲ့ဒီမျိုးပေါ့နော်လုံချင်းနဲ့ပိုက်ဆက်ချင်းနဲ့ကိုယ်တကနေတော့ပေါ့နော်ချေကိုပေါ့နော်နောက်ဆုံးပြန်တော့ချေပေါ့နော်ကိုယ်တကနေတော့ဟလာကောင်းတဲ့ကိုယ်တကနေတော့ပေါ့နော်ကျွန်တော်တို့စီမခပွဲမယ်ပြီးပြီးစမနော်ကျွန်တော်လုံမျိုးပေါ့နော်ချေကနေပြမလဲပေါ့နော်တလားကိုထမ်းမလို့တော့မှပေါ့နော်ရရှိလာမှဆိုတော့လေကျွန်တော်နော်ကျွန်နေနဲ့ပြောရှင်းမယ်နော်ညီမနော်အဲဟုတ်ကဲ့ပါနော်ဒါဖြစ်သွားတဲ့အရာလေးတော့တချို့သားတွေအရင်ကမှသိချင်တယ်ပေါ့ဗျာလေဆိုရင်ညီမတို့ဟာဒီစီးရွားရဲ့တလောက်၃ပေါင်းပတ်တကယ်ဝရနေတာလားဘယ်တော့ပြီးရောပြောင်းလဲနိုင်တယ်ဒါအရင်ကမှသိချင်တဲ့မေးခွန်းလေးဖြစ်တယ်နော်လိုက်ဆောင်မှရှိရှိလေညီကောင်မောင်မတွေကလည်းမေးတတ်တယ်ရှင်အဲဟုတ်ကဲ့ပါကျွန်တော်ဒီနေ့မှဆိုရင်ဒါအကူဟာဆိုလို့ရှိနေပေါ့နော်ဒါတိုင်းရင်းသားလေးဖြစ်မယ်သူတိုင်းရင်းသားလေးဖြစ်တာပဲသူ့မှာစကားမပီတဲ့ကြားကနေရောအမလေးအဲမိတ်ဆွေတို့ပေးချင်တဲ့ဆဲလေးစကားပီအောင်ပြောပြီးတော့ပေးတာအဲမစ္စရိုနီလေးလည်းနားလေလားရှင်အဲဒီနေ့မှဆိုပေါ့နော်ဒီတိုင်းပြောသွားတဲ့အချက်လေးဆိုညီမကိုယ်တိုင်လည်းကြိုက်နေတတ်တယ်သူဆိုလဲပေါ့နော်အခုထိုင်းပန်းငွေတလောက်3000နဲ့အဲနေစာလည်းနားသွားပြီသူကိုယ်တိုင်ကနေစာလက်ခတာအလုံးမှဆိုလို့ရှိရင်အဲတလောက်အဲ1000ကျော်ရရတယ်ဒါမှသူနေစာနားလို့မရအောင်ဒီစီးပွားမှာသူနေစာနားနိုင်တယ်နောက်ပြပြဆိုညီမတို့နေစာလောက်မှဆိုရင်ဘာဖြစ်လဲဆိုရင်လူတိုင်းလူတိုင်းပေါ့ပေါ့လုပ်ငန်းလောက်မှဆိုတနည်းခွနဲ့တနည်းပဲနားရတယ်ကြံလဲနေဆိုရင်လုပ်ငန်းရင်းကြီးတွေဝကတယ်အဲ့တော့ပြီးဆိုအစိုက်ရောလုပ်ငန်းနေဆိုရင်ဒါညီမတို့တွေကိုကွာကလစ်တွေလဲပုတ်ပြီးတော့သပိနေပေါ့နော်ပူလုံးလုံးနေရတယ်အဲကိုကိုကိုလက်မပပမနေရအောင်အဲဒီမှာဆိုကြည့်တကယ်မင်းသားဇေယျထက်လို့မျိုးပဲဟုတ်အင်းကြီးလဲအဲတတနနာပဲကိုကိုကအများကြောင်းလွက်ခဲ့တယ်ပေါ့နော်ဟုတ်တယ်ညီမလည်းဟုတ်တယ်နောက်မှဟုတ်ပါဘူးနော်အဲဒီနေ့အကိုတော်ပြလိုက်ကညီမကအရန်အားကြရနော်ကိုကြီးဟုတ်ကဲ့ပါဒါဆို Facebook Live မှာကြီးချူနေတဲ့ညီကိုမောင်တို့တွေရောဘလူမျိုးလေးတွေတီးကျင်နေအဲဒီနေ့ညီမစုမြတ်ကနေပေါ့ကော့မတ်တွေကြည့်နေတယ်ညီမတို့နှစ်ယောက်ကိုချစ်တယ်ဆိုရင်အဲအသေးလေးတွေပေးပြီးတော့ချစ်ပါတယ်လို့စာလေးတွေရေးလာခဲ့မယ်အာဒါမှပါပေါ့နော်ညီမစုမြတ်ကရုံးမှာတွေ့တဲ့ခါဖြစ်ဖြစ်အပြင်မှာတွေ့တဲ့ခါဖြစ်ဖြစ်မဟုတ်ဘူးအရန်နေအများကြီးဝယ်ကြည့်မှဖြစ်တဲ့ချင်းအဲဟုတ်ကဲ့ပါနော်အခုရေးဒါဆိုမှတော့မောနေပြီလားရှင်ဟမ်မောဘူးနော်ညီမနော်ဒါဆဲပေါ့နော်နော်ဒါဆဲပေါ့နော်အခုတော့ကျွန်တော်ပြောချင်တာပါလဲဆိုတော့နော်ဒီညီမတို့ညိုနေညလာကောင်းပြီမဟုတ်ဘူးကြာခရနော်အဲဟုတ်ကဲ့နော်ဒါဆိုလို့ရှိရင်အကိုေးပေါ့နော်ဒါညီမနေလဲပေါ့နော်ကို့မေးခွန်းလေးတွေထပ်မှပြီးတော့မေးချင်သေးတယ်ကွာအဲမေးရတယ်အဲတချို့သားသူတွေကပေါ့နော်အဲဘာဖြစ်လဲဆိုပေါ့နော်ပတ်စံကိုမအရန်ကြောက်တယ်ကိုရဲ့နော်ပတ်စံကိုမအရန်ကြောက်တယ်တွေ့ဝင်နေကြတယ်ကွာအဲဒါဖူဖူလာဆုံးမှတချို့နဲ့လိလလူတစ်လေးတွေဝင်ရောက်ကြိုးစားချင်တဲ့သူလေးတွေကဘာပြောလဲဆိုပေါ့နော်အဲဒီစီးပွားရေးမှာအရင်နည်းလို့လားအဲပြီးမဲ့ဆိုရင်နည်းလို့တယ်ဆိုပေါ့နော်ဘလောက်လောက်ရင်းနည်းရလဲအဲ့ဒါလေးပေါ့နော်ကို့ညီလည်းမြောက်ပေးချင်မအောင်အဲမြောက်ပါမနော်ကို့လိုမျိုးအောင်မြင်ချင်တယ်ဒါတီးချင်တယ်ပေါ့နော်ဒါကြောင့်ကို့ညီလည်းမြောက်ပါအောင်ကိုရေးအာဟုတ်ပြီโอเคနော်ဒါရင်းနှီးလို့လားဘလောက်နှီးကိုမလဲပေါ့နော်ဟုတ်ပြီနော်ဒါစေပေါ့အခုညောအခုကြည့်နေတယ်ပေါ့နော်ညီကမနော်လည်းလက်ရှိပန်းနေကြမနေရလဲခင်ဗျာနော်တီးချတယ်ခင်ဗျာလူရင်းနှီးကမလို့ဆိုတော့ကျွန်တော်လက်ခံရနော်ဟုတ်ပြီဒါစေပေါ့ကျွန်တော်တို့ကိုလည်းကားနေရောမြန်မာနိုင်ငံကားနေကို့ချီတဲ့ရွာလေကို့ချီတဲ့မြန်မာနိုင်ငံကားနေလူရင်းနှီးကဘာလို့တက်လာကြတာလဲဟုတ်ပါလေလေဟုတ်နော်ဟုတ်ပြီဒါဆဲပေါ့ကျွန်တော်ညီမကြီးအမရှိလို့နော်ဟုတ်ပြီဒါဆိုရင်ကျွန်တော်ကိုယ်ကနေတက်လာခါမှာနော်ဘယ်လောက်ဒီကုန်တာလဲဘယ်လောက်ဒီကုန်ပြီနော်ဘယ်လောက်ဒီနော်အခုပြောမှဆဲပေါ့နော်ပွဲစားထားဘယ်လောက်လဲပေးရတယ်ခင်ဗျာညာရင်ပေးရတယ်နော်အခုလည်းဒီထန်းလင်းကားဆောင်ရင်လက်ထုတ်ပေါ့နေဆက်ကြောင်းဒုဆယ်ဟလာဒုဆယ်လည်းကုန်နေခင်ဗျာနော်မလေးရှားလည်းကုန်နေဟလာဒုဆယ်ငါးသိန်းလေးဆက်ကြောင်းနေပါကုန်နေခင်ဗျာနော်ဟုတ်ပြီဒါဆိုင်ပေါ့ကျွန်တော်တို့ကိုယ်လည်းကမ်းအဲ့လိုမျိုးနေရာမှာကျွန်တော်ရင်းနေမရဘူးလားရင်းနေရတယ်နော်ဒါဆိုင်ပေါ့နော်ဒါဆိုင်ကိုယ်ကိုယ်လည်းကမ်းနေပြီအဲ့လိုမျိုးရင်းနေတယ်နော်ဘာပြန်ရလဲဘာပြန်မရဘူးနော်ဟုတ်ပြီဒီစီးပွားမှာဆိုပေါ့ကျွန်တော်တို့ကိုယ်လည်းကမ်းနေပြီဟလားကိုယ်လည်းရှိတဲ့ຢာလေးပြည်ပြည်စံပေါ့ကျွန်တော်တို့ကနော်ကိုယ်လည်းရှိတဲ့ຢာပေါ့နော်ပြည်ပြည်စံကိုယ်လည်းကမ်းနေပြီဟလားပြည်ပြည်စံပေါ့ကျွန်တော်တို့စီပွားရေးမှာဆိုပေါ့နော်ဘာရင်းနေရလဲဆိုရင်ကျွန်တော်တို့ဘယ်နဲ့နော်ဘယ်နဲ့ကမ်းမောချုံပုံစံနေပြည်စီလေးကိုကျွန်တော်တို့ကိုယ်လည်းကမ်းနေဟလားနေရည်ကြုံလို့ပြင်းနေုံနဲ့ဟ
ဟုတ်လားတကယ်ပြောလို့ပြီးနေရောခင်ဗျာเนาะအခုပေါ်သားရှေ့သေးသားဆိုရင်လည်းပေါ့เนาะလေးနဲ့ပါဝင်ကြည့်လေခင်ဗျာလေးနဲ့ပါဝင်ကြည့်ရညီမလေးစပိုင်လို့ရတယ်ညီမဆိုဘုန်းကြီးစပိုင်လို့ရတာမရဘူးလေเนาะဟုတ်ပြီဒါဆိုရင်ပေါ့ကျွန်တော်ပေါ်ပိုင်နာမင်းရောက်လို့ရှင်တာပိုင်နာမင်းရောက်လို့ရှင်ဒီကိုတကန်းနေဟဲ့လားရှေ့ကြည့်သားဆိုတာရှိသေးတယ်ခင်ဗျာအိုးရာနံပါတ်လို့နေခင်ဗျာเนาะဟုတ်ပြီဒါကဘာလဲဆိုရင်ပေါ့เนาะကျွန်တော်တို့ကိုတကန်းနေတော့ရှေ့ကြည့်သားကတော့ပေါ့ကျွန်တော်ကတထောင်းတော့တောင်းနဲ့လေးနဲ့ပါဝင်ရင်ကြားရဖြစ်ပါလေညီမလေးအဲကိုေးပေါ့နော်တချို့သားသူတွေကဆိုရှိတယ်ပေါ့နော်ဒါအာညီမနေလဲမင်းကြည့်ကျင်နေတယ်ပေါ့အာချို့သားသူတွေကဖြစ်လဲဆိုပေါ့နော်အဲသူတို့တွေနေလဲဒီမျိုးပတ်စံတောင်းလေးတောင်းမလေးတောင်းမပေးရမဆိုရင်မဖြစ်လဲဆိုပတ်စံကြီးပဲပုံပေးလိုက်ရလားပေါ့နော်ဒါညီမဆိုလဲပတ်စံကြီးပဲပေးရမဆိုအရန်တွေ့ဝေတယ်ပေါ့နော်ကိုေးဒါဆိုဒီစီပိုင်းကပတ်စံကြီးပဲပေးလိုက်ရတာလားကိုေးအာဟုတ်ပြီနော်โอเคဒီစီပိုင်းမှာဆိုရင်တော့နော်ဒီစီပိုင်းကပတ်စံပဲပုံပြီးတော့ပေးလိုက်ရတာလားမဟုတ်ဘူးခင်ဗျာเนาะမဟုတ်ဘူးလေเนาะဒါဆိုရင်ဒီစီးလေးမှာเนาะဒီစီးပိုင်းမှာပေါ့เนาะဟိုကပေါ့ဘယ်လိုမျိုးလဲဆိုတော့ပေါ့เนาะကျွန်တော်ပို့ချတဲ့ပစ္စည်းလေးပေါ့အခုငွေပေါ့เนาะပြောမယ်လို့မိန်းကလေးဆိုရင်ဟဲ့လားမိကပေါ့เนาะပြောမယ်ဆိုပေါ့စားသဖြင့်ပေါ့ flower ပိုင်းဆိုင်ရပေါ့เนาะအဲ့လိုမျိုးပို့ချတဲ့ပစ္စည်းတို့ကိုကျွန်တော်တော့ပေါ့เนาะပြန်လာပြီးတော့ကွာနေတော့ဟဲ့လားယူလို့ရခင်ဗျာဝယ်လို့ရတယ်ပေါ့เนาะပစ္စည်းပေါ့အဒီပေါ့နော်ကိုအခုအောက်ပြောမယ်ဆိုကွာလေးနဲ့ပါဝင်ခြင်းလားဒါမှကွာရှိရခြေစားသင်းကတောင်းနဲ့လေးနဲ့ပါဝင်ခြင်းလားပေါ့အဲ့ဒီလိုမျိုးပေါ့ပေါ့ကျတဲ့ပစ္စည်းလေးကပေါ့နော်ကျန်လေးပြီးတော့ရချင်တယ်ကျန်လေးရရှိတယ်ညီမလေးအဲ့လိုမျိုးနော်ညီမဟိုအရင်ထဲမှာကောင်းတယ်နော်အဲတချို့သားသူလေးတွေဆိုရင်လည်းပေါ့နော်ဒါမေးလာတဲ့မေးခွန်းလေးတော့သိချင်တယ်အဲဒါမှကျွန်တော်တို့တွေအကုန်လုံးမားလို့မျိုးစူးစားချင်တယ်ဒါပေမဲ့ယင်းဒီဘလောက်လိုလဲယင်းဒီကြောင့်လေးပြောပြပြီးဆိုလိုင်းလေးဖြစ်စေးချင်ရတယ်ချင်းမဖြစ်လဲဆိုလူတိုင်းကကြတော့ပတ်စံကုန်မှာအရင်ကြောက်တယ်အလကားတော့လူချင်ကြတယ်ပေါ့ဒါပေမဲ့မိတ်ဆွေတို့နေလည်းပေါ့နော်ဒီနေ့အယင်းဒီတော့ပြောလိုက်တယ်ယင်းဒီဆိုတာကနမယ်ပဲဆိုတဲ့ထုတ်ကုန်ပစ္စည်းပြန်ရတယ်ဟိုဒါညီမနေလည်းပေါ့နော်ဒါဒီစီးပွားရေးတွေးမှမယ်ထုတ်ကုန်ပစ္စည်းပြန်ရတယ်သိတယ်ကိုကြီးပေါ့နော်အဲတချို့ဒီဖြစ်ပေါ်လိုက်ဆိုမှရှူနေညီကိုမောင်မိုင်းလည်းနားလဲလိုက်လားပေါ့နော်ဒါညီမတို့နေစီးပွားရေးရှယ်ယာဝင်2မျိုး2စားမှဆိုရင်စီးပွားရေးရှယ်ယာဝင်အသေးသားကတော့ယင်းဒီမြုံအောင်မူ4000ပဲအဲဒီ4000ပဲယင်းဒီလိုက်ပြီဆိုရတယ်ထုတ်ကုန်ပစ္စည်းကို4000ပဲပို့ပြန်ရတယ်အဲထုတ်ကုန်ပစ္စည်းကို4000ပဲပို့ပြန်ရပြီတဲ့အကန့်အသတ်မရှိဝင်ငွေတွေပေးတာဟုတ်တယ်ဟုတ်တယ်ညီမနော်အရင်ကမှကောင်းတဲ့ဒါဆိုရင်ဒီထဲမှာကျိုးသားလောက်ကကြီးနေသူတွေဘယ်လိုအင်အားတွေရနေပြီလဲအသေးလေးတွေပေးလာမယ်နော်အဲဒီနေ့ညီမတို့ကျိုးသားလောက်ကသွားတဲ့သူတွေကတော့အောင်မြင်နေပြီဒီနေ့သူတို့ရဲ့အတွေ့အကြုံနဲ့လာပြီးတော့မျှော်ပေးနေတာဖြစ်တယ်ချင်းနော်အဲဒါဆိုရင်မနော်ဒီထဲမိသားစုများလဲပေါ့နော်အဲဒီထဲမှာကလူကြီးလေးတွေမျက်များလေးဝင်လာဝိုင်းမှုပြီးတော့နှိုးဆော်ပေးကြမယ်ချင်းအဲဟုတ်ကဲ့ပါအကိုကြီးပေါ့နော်နောက်ထပ်မေးခွန်းလေးတွေမေးချင်သေးတယ်ဟိုဟိုလူကြီးကလည်းရမ်းများလိုက်သိချင်နေပြီပေါ့နော်ကိုအာဟုတ်ကဲ့ညီမလေးမေးရတယ်ညီမလေးနော်ဟာအဲဟုတ်ကဲ့ပါတော့အဲဒီနေ့ဘလို့ပြောလဲဆိုသိချင်တဲ့သူတွေတဖြည်းဖြည်းတဖြည်းဖြည်းနဲ့များလာတော့ MC ကတော့မေးချင်တဲ့မေးခွန်းလေးတစ်ချက်များလာသလိုပဲနော်ဟုတ်ကဲ့ပါအကိုကြီးတချို့သောသူတွေကတော့ရှိတယ်ပေါ့နော်အာဘာဖြစ်လဲဆိုကျွန်တော်ကတော့အလုံးလုံးနေရလို့မအားဘူးအဲကျွန်တော်တို့ကပေါ့အိမ်ပေါ်လုံနေရလို့စသဖြင့်တခြားသောလုပ်ငန်းတွေလုပ်နေရလို့ကျွန်တော်တို့မှာပေါ့နော်အချိန်မရှိဘူးဒါဆိုကိုယ်မအားတဲ့သူတွေအချိန်မရှိတဲ့သူတွေကဒီစီးပွားရေးလုပ်မယ်ဆိုအဆင်ပြေပါမလားပေါ့နော်အခုနေလဲမျှော်ပြပါအောင်ရှင်အာဟုတ်ပြီနော်ဟုတ်ကဲ့နော်ဒီနော်ဒီချက်ကတော့ရဟန်းမလဲကျဲတယ်ခင်ဗျာဘာဆိုတော့နော်တော်တော်များပေါ့နော်အမေရတယ်ခင်ဗျာနော်အဲဟုတ်ပြီနော်โอเคဒါဆက်ပေါ့ကျွန်တော်ပြရဲနေတော့ဖြစ်မင်းခင်ဗျာနော်အဲဟုတ်ပြီနော်ဒီစီးပွားမဲ့လူတွေခမဆွဲပေါ့နော်ကျွန်တော်တို့ကိုယ်တကမ်းဟဲ့လားချင်မရဘူးမအားဘူးပြောရသူတွေများကြီးပေါ့နော်ကျွန်တော်ညာနာဖြစ်ချင်းတယ်ခင်ဗျာနော်ဒါဆက်ပေါ့ကျွန်တော်ကိုယ်တကမ်းအနေနဲ့ဟာဒီမှာကျွန်တော်နေရလာခါစားလို့မနေမနေနော်မနေတဲ့ကကျွန်တော်တို့သွားတယ်မနေရှိဟလားကျွန်တော်ပေါ့နော်လူတွေတို့တမှာနေဆက်နေနေအခြေသွားရှိတယ်ခင်ဗျာနော်ဒါဆက်ကိုယ်တကမ်းနေပြီတော့ပေါ့နော်အဲ့ဒီလိုချင်ကိုအားတိုင်းချေပေါ့အခုဒီနော်အခုဒီကျွန်တော်တို့ခေါင်းလားဓမေစားတဲ့ချိန်အဲ့ဒီဓမေစားတဲ့ချိန်မှာကျွန်တော်အလုံးလေးပြီးပြီးလွေးချိန်မှာဆိုကျွန်တော်ကဟာလားဓမေစားရင်းနဲ့ဟာလားကိုယ်တိုင်ရလက်ပဲအချိန်တော့ရောရရှိပြီခင်ဗျာနော်နောက်ဆက်ကိုရေပောင်မဲ့ကိုအဲ့ဒီချိန်ကိုကိုယ်တကနေတော့ဗျာပေါ့နော်ကိုယ်တကနေတော့တပတ်တနာကနေဝင်လို့ရအောင်ပြန်လာလိမ့်တော့လေလူရတဲ့စီပွားရေးကူတယ်ဖြစ်ပါလေခင်ဗျာကိုကမအားဘူးကိုကချိန်မရှိဘူးငါမပြေဘူးဘာဘောဖြစ်တယ်ငါဒီအပြည့်အဲ့ဒီမျိုးကျွန်တော်တို့ကတော့သိချင်ပြောနေမှဆိုကိုယ်တကနေပြီလေပေါ့နော်ကျွန်တော်ကအဲ့ဒီမျိုးလူလေနော်ကျွန်တော်တို့ကကိုအားတဲ့ချိန်တွေမှာကျွန်တော်တို့ကချိန်ကိုဖြိုးသိမ်းနေတဲ့တက်တော်ကြီးမဲဟာလားဟာသားလည်းကြီးမဲယူရင်းကလည်းကြီးမဲအဲ့ဒီမျိုးကြီးတဲ့နော်ကျွန်တော်တို့ချိန်ဖြိုးနေခင်ဗျာအဲ့ဒီမျိုးကြီးတဲ့ထားမှာကျွန်တော်တို့ကိုယ်တကနေရောနေလည်းပြောင်းလည်းမဲ့နေလည်းပြောင်းတဲ့ခါမှာပုံပုံတည်းတိုင်းနေပြီးတော့ဟာလားကိုယ်ကကြိုးရှိမဲ့ရတယ်ကိုယ်တကန်းနေဟာလားသုံးချမဲ့ဆိုကိုယ်တည်းကျွန်တော်နော်ကိုယ်တည်းတံပိုးကြီးနေရှိလာမဲ့ဟာလားကိုယ်တည်းကတော့ငြင်းလည်းငြင်းလည်းပါကျွန်တော်တို့နော်ကျွန်တော်ဆိုနေကျနာပါရဆိုကိုယ်တကန်းနေတော့ကျွန်တော်ချိန်ကိုတံပိုးကြီးခုချိန်ကိုယ်တကန်းနေတော့ဟာလားကိုယ်ရဆုံး
นกบุรีก็ขึ้นมาข้าวของมุ่งชีวิตที่ชาวเขมรเนาะถ้าเจ้าหน้าจ้าหน้าบุรีก็นี่เลยบ่เนาะจ้าหน้าลูกยาชีพมุ่งเขมรเนาะจ้าหน้าลูกยาชีพเด็กที่เด็กตัวนี้เนี่ยกบุรีก็นี่ละฮะไอ้จะมีบ่เนาะเนาะชีวิตชีวูงับพี่เนี่ยวูงับแม่วูไอ้จะมีเงินได้สุดที่ชาวเขมรได้แล้วจ้าหน้าเนาะดาราคนกูไปเด็กงานนี่เนาะกูไปเด็กงานนี่วิโนอาก็เลยเด็กครับนกขมยานเลยวิโนผู้บีเมอทำไมสันนิษฐานฮัลโหลกูยีมาเลยชีบอนกูลูเดนเดียมาพูดเชื่อเนาะพูดสุดอะไรจันโอ้ล่ะบอนกูเด็กงานนี่เป็นงานวิโนอาชิมุสิมกับพ่อแม่ทำไมส่วนยิ่งจันโอ้ยูมีบอนอาชีลามาสุดยอดยุกิบาลเนาะก็บอนอาชีตอนนี้มีกุลยาส่วนบอนอาแต่ยังน่าเลี้ยงชีวิตไม่บ่เนาะปีจีเนี่ยสิ่งแรกที่ได้สมัยที่ชื่อเนี่ยนี่กูมันมาเลยบ่เนาะตู้นี่แหละสก้าอย่างเว้ยแหละแต่ไม่บ่เนาะสก้าเลี้ยงพี่อ่ะโจทาร์บิโดไม่ชัวร์งาลุยันที่มาบิดาเองงาลุยูนิซานนานายงาลุยูวิงเว่ยต้องต้องใช้ยาลุสูบิโดลาบิโดขึ้นอะไรเนี่ยเอาไปตอนแรกที่เด็กที่เด็กเอาไปตอนแรกเฉลี่ยมาตัวเนี่ยมาเลยยันมาใจเดียบ่เนาะแต่ไม่ได้ที่ชอบตัวตุลย์อะไรไอ้หมอเราได้ตุลย์เลี้ยงชีเลยเนาะที่จะมาไอ้หมอเราได้ตุลย์เลี้ยงชีแล้วใช่สาลีที่ยีลากับพี่ลุยาเนาะที่ชอบตัวตุลย์เนี่ยว่าแบบเลยเชิงมาชิวมาอาวที่จะรักกูรอกูว่าอะไรเชิงกูรู้จริงเลยสุนอคนนี้เลยมาอะไรช้างานนี่บุอะไรเชิงอยากพูดอะไรด้วยดูมีความมุ่งเนี่ยสิว่าคนเลี้ยงชาวบ้านรู้อะไรเชิงบางเรื่องตัวนี้มาเราดีกูสู้ด้วยเชิงเนี่ยที่จะเลยไม่เลี้ยงมาอินยิ่งคนเลือดอินยิ่งคนเลือดดูแลลูกได้ไงเลือดเลือดข้ามาสุยมันไม่ใช่ไหนยาใช่ไหนเราเลยอะไรทำไมซาตเฉยไม่ได้แต่ไม่รู้เพราะทำไมซาที่มันมาเราได้บาลเราเลยสุยกินนี่ซอเลยยาจ่ายเลยสุโมลูกนายที่มากินนี่ตาซอเลยมิงเลยสุยติดตัวเลยจีเลยเพื่อปุ่นจีเลยแต่เป็นไหมมาเราได้บาลยาเลยสุยยามาบอกคนนี่เลยที่สิบวันจะทำแล้วกันไม่ต้องทำไมซาเลยเฉยเลยไอ้ยาวันเลยเฉยเลยไอ้ที่กูตัวเฉยเลยที่สิบวันมาไอ้ที่เฉยเลยจะทำแล้วยาเลยเฉยที่สิบวันมาแล้วกันมาเลยกูตัวเลยเฉยไม่ชิบูได้ไหมไอ้ยาวันเฉยเลยทำไมซาเฉยเลยมาที่สิบวันมาจะทำแล้วกันนะที่สิบวันยาจะรอแต่เนี่ยนะเฉยไม่เราอยากได้สิบวันมาหอบูนี่ทำแล้วมาเรามันได้เช่นยาเช่นเราเราอยากได้ที่มาเลยแต่มันเนี่ยอะไรแต่มันเนี่ยจะทำแล้วยาได้เช่นโอ้โหไอ้ยันมาเก่าเนี่ยเนาะถ้าเกิดว่านักท่องเที่ยวเราพูดอะไรสมัยชื่อเนี่ยยุคมันมาเรียพูดเจ้าอย่างเลยตีจีเลยแต่ยามานี่เลยตีจีเนี่ยบอกยามาค่ะยามาตีจีเนี่ยอย่างมันไม่บูเช่ฟังเลยสุดดีเลยสมัยชื่อเนี่ยแต่ยามาเชียร์เลยยุคมันมาเรียตีจีเนี่ยไม่บูงูยามาค่ะนี่ไม่มีมาพิเศษแต่ถ้าที่เรียนยุคมันมาเรียพูดมีเจ้าอย่างเลยตีจีเลยกูตีจีเลยเจ้าอย่างเลยมาบอกเนาะก็มาเลยมาสานเลยที่ยีลาเก็บไปเลยยาเลยไอ้ที่มาอันยาสุยเลยไม่กูจะพูดเลยว่ายามาค่ะไม่เป็นมาพิเศษเช่นถ้าสุยเลยสมัยชื่อเนี่ยยุคมันมาเรียแต่ที่ชั้นจะลีกว่าน้องรันมาลุลีมีตาขายของจีบไปไหมเช่นน้องยามนิ่งกูมาร์มาเลยว่าน้องทำไมสาวนี่นี่มาไล่ลีดมาเสมาเนี่ยที่คุยแล้วว่าสาวสองที่ไม่สรุนี่เลยที่ชูเจจมาเลยน้องเขาก็บ้านน้องก็ยังน้องทำมีกูเลยที่มีจมาเดียเช่นเขาก็บ้านจมาเลยมียานน้องแต่ชาวบ้านทุกอย่างชีวะว่าน้องก็ยังเอาเรื่องตานี่มาลุลีอ่ะว่าน้องทั้งงานที่ที่ยามาลุลีลูกชายอะไรพี่เต๋อว่าน้องที่แรกตอนมาจีชูเรนี่กูมาว่าอะไรกันเลยจันโอ้ว่าท่านนั่งกันมาจะมาเราสิงคโปร์มาจันโอ้เราไม่เลี้ยช้ามาบ่แต่จะบอกเราจันโอ้รู้เลยอ่ะดีกว่ามันอยู่ยงจียงจีโรยาบ้านมันละเนาะพี่ๆดีกว่ามันยาวเลยช่วงนี้ชีเอลาบ่เนาะกูยังไม่ได้บ่เนาะแต่ดีกว่ามันยังจีเสียชายละพี่ยงไปเลยละชีเอลาบ่เนาะกูยังไม่เอาไปบ้างเช่นฮอบี้โอเคเนาะแต่จันโอ้ไม่เอาไม่เข้ามาช่วงนี้จันโอ้ไม่ได้ทำอะไรไปเข้ามาเนาะโอเคถ้าจะบอกเนาะดีกว่ามันยาบ่เนาะดีกว่าชีเอลาวิชุนก็มาเป็นเรื่องเชียร์เลยบ่เนาะเป็นเรื่องงานเชียร์เลยบ่เนาะโอเคเนาะถ้าใช่บ่เนาะจันนท์เนาะจันนท์เราจะมาพูดวันนี้กันเลยบ่เนาะจันนท์เราอะไรเดี๋ยวเราจะไปดูเลยที่ไปขมิ้นเนาะพี่พี่ใช่บ่เนาะจันนท์เราเนาะจันนท์เราอยู่เนาะจันนท์เราบ่เนาะดีบ่จะมาอยู่ยี่กันบ่เนาะงานเชียร์ใครอย่างพี่พี่ใช่บ่เนาะไทยมาเลเซียสิงคโปร์อะไรลาวบ่เนาะพี่ใช่บ่เนาะเอโดนีเซียมาเลยที่ไปขมิ้นเนาะยังไงยังไงงานเชียร์มาเลยบ่พี่ใช่บ่เนาะน้องยิ้มมาในกามาเลยบ้านน้องยูจีเลยชีเลยยูบีเลยชีเลยกันมีอ่ะน้องยานไม่พูดเลยเรื่องเรียนยิ้มมาเลยน้องพอบีถ้าเสียบอกพวกเด็กนี่มีดอกบ้านน้องน้องพวกเด็กนี่มีดอกน้องน้องชุดเลยอ่ะมีอ่ะมีอ่ะยูยูนี่แกยูชีเลยแกยูพูมาพูเอล่ะน้องแกยูตีหัวตีชายเอล่ะตีชายนี่กันมีอ่ะน้องตีชายแล้วยานมาชีดีบ้านกันมีอ่ะน้องจันทร์พวกเด็กนี่มีดอกบ้านน้องตีชายกันมีอ่ะจันทร์น้องยูเลมิชิบูบามันชิบามันเลมิชิบูพอมองเห็นละเท่าที่ชายละฉันก็เลยการนี้ดีลมีว่าไม่ถึงจะเนี่ยได้ปัญหาลาวิราสกับยังมาเลยผมก็ไม่รู้นะนี่ว่าเขาก็มาฉันเนาะแต่พี่ตาเนี่ยมีกูอย่างนี้มาเก่าเนี่ยที่ชุดตัวตุลีตัวนั้นไม่ได้เนี่ยวันนั้นผมเลยปุ๊ดใจเลยมาเลยที่ชุดตัวตุลีอ่ะจีซีวายปนิซีวายวันนั้นไม่ยอมเยี่ยว
တွေ့တဲ့သူတန်းတို့ရဲ့မယုံအဲတကယ်လည်းခွင့်လန်းပေးတဲ့သူတွေရပါတော့အောင်မြင်ခြင်းတော့တို့လိုမျိုးနေသာနာခြင်းတို့မိသားစုစိတ်တဲ့ခွင့်လန်းပေးရမယ်ဒီရှင်မှုဒီစည်းဝါးရဲ့ခြင်းစည်းဝါးရဲ့ပါနေမအောင်မြင်အောင်လို့အဲအဲ့လိုမျိုးပြောကြတဲ့သူလေးတွေရှိတယ်ပေါ့အဲဒီနေ့မှာဆိုမိတ်ဆွေတွေနေလဲယုံကြည်သွားပြီလားရှင်ကုမ္ပဏီအားဆိုလို့ရှိရင်ညီမတို့တွေယုံပေါင်းများစွာရှိတယ်အဲဒီစည်းဝါးရဆိုရင်ပေါ့နိုင်ငံပိုင်းရှင်းနိုင်ငံမှာယုံွယ်ပေါင်းတရားဖွင့်လင်းတာဖြစ်တဲ့ဒါနညီမပြမဆိုလဲရုံးနေ20ထဲမှာချိန်အောင်ရှိတယ်ပြီးတော့ညီလာညီမတို့ကတော့ရုံးကြီးတဲ့သူစင်ကာပူမှာရှိတယ်နော်မလေးမှာရှိတယ်လာအိုမှာရှိတယ်ပြီးပြီဆိုရင်ပေါ့နော်ဒါထိုင်းနိုင်ငံမှာလည်းရှိတယ်ဒါကြောင့်မို့တော့မိတ်ဆွေတို့ဘယ်နိုင်ငံမှာနေနေရုံးနေရတရားဖွင့်လင်းထားတာလည်းဖြစ်တယ်တော့မိတ်ဆွေတို့နေလည်းယုံကြည်ရလားရှင်အဲဒီဖေဖိုလိုက်ဆောင်မှာကြည့်ရှုနေညီကောင်မဲယုံပါတယ်လို့ရေးလာတယ်ရှင်အရင်ကမှကျေသူတင်တယ်တိတ်ကြတဲ့ညီမတို့ညီဒီလိုမျိုးယုံမရှိဘူးဆိုရင်ဒီကိုလည်းလုံးဝမဟုတ်ဘူးတဲ့ဒါဆိုမိတ်ဆွေတို့ဒီနေ့အဲသူ့ရဲ့အတွေ့အကြုံသူကိုယ်တိုင်ယုံမှလည်းနေပြီးတော့မိတ်ဆွေတို့မျှော်ပေးသားတာဆိုမိတ်ဆွေတို့နေလည်းအရင်ကမှယုံကြည်မိလားရှင်အဲယုံကြည်ပါတယ်ဆိုထပ်မံပြီးတော့ယုံကြည်ပါတယ်လို့စာလေးတွေရေးလာခဲ့ပေးမယ်အဲအကွေပေါ့နော်နောက်ထပ်တချို့သောသူလေးတွေကမိလာလဲမေးခွန်းလေးတွေရှိသေးတယ်ကိုကြီးအဲဟုတ်ကဲ့ပါညီမနော်ညီမမေးလို့ရတယ်ညီမနော်အဲမေးချင်ပါသေးတယ်ရှင်နော်အဲဒီ Facebook Live ဆောင်မှာချစ်ချင်တဲ့ညီကိုမောင်မတွေရောအဲပါလေးတွေသိကျင်သေးလဲเนาะအရင်ကမှရေခုန်နေတချို့သောသူတွေကကွန်မတ်တွေအမြန်ဆန်ရေးနေတယ်တချို့သောသူတွေကဘာရေးရမလဲစဉ်းစားနေတော့ရှင်းဒါဆိုရင်မြန်မြန်ဆန်ဆန်ရေးရတဲ့မေးခွန်းလေးတွေကိုဖြည့်ပေးမှဖြစ်တယ်ရှင်းအဲဟုတ်ကဲ့ပါရှင်เนาะဒါဆိုရင်အကိုကြီးတချို့သောသူလေးတွေကရှိတယ်ပေါ့เนาะအဲဒီစီးပွားရေးပေါ့လုံးမဲ့ဆိုဘလောက်လောက်ကြာလဲအဲအချိန်ဘလောက်ပေးရလဲပေါ့เนาะတချို့သောသူကဘာဖြစ်လဲဆိုကျွန်တော်တို့ဟောအချိန်ကြာကြီးပေးရမယ်နှစ်တည်းကြာကြီးစောင့်ရမယ်ဆိုမလုပ်နိုင်ဘူးဒါဆိုဒီစီးပွားရေးဘယ်နှစ်လောက်ရမှာလဲအချိန်ဘယ်တော့မှပေးရမှာလဲပေါ့နော်မေးလာတဲ့မေးခွန်းလေးတွေရှိတဲ့ဟုတ်ပါပြီအဲကျွန်တော်တို့ဒီအချိန်ဘယ်နှစ်နှစ်လောက်အောင်မြင်မှာလဲတကယ်ရောအောင်မြင်ရလားပေါ့ဒါဆိုခုနေလဲအချိန်ဘယ်တော့မှပေးရလဲပေါ့နော်ဒီစီးပွားရေးမှာအောင်မြင်ဖို့ရန်အတွက်အာဟုတ်ပြီโอเคเนาะဒါဆိုပေါ့ကျွန်တော်တို့ပြောတဲ့အခါချင်းဘယ်လောက်ဒီပေးရမှာလဲဘယ်နှစ်နော်ဘယ်နှစ်နှစ်ဘယ်နှစ်နှစ်ဒီလဲဘယ်လောက်ထိလဲပေါ့နော်ဟုတ်ပြီဒါဆိုပေါ့ဒီနည်းနော်ဒီစီးနော်ဒီစီးပွားရေးမှာဆိုပေါ့နော်ညာနေမှာလဲဟလာအလွယ်တယ်လွယ်ကူတယ်ခင်ဗျာပြည်သက်ပါချင်းညာကြီးပေါ့ပေးကြတယ်မလို့ဘူးချင်းညာကြီးပေးကြပေးကြမလို့ညီမလေးကျွန်တော်တို့ရေဒီသက်ကားစံလို့မဟလားအိုးစနေတော့ရေနော်ဆက်ကြမယ်ပေါ့စနေကိုကြုံနေပေါ့နော်စနေကိုကြုံနေပြီမေရှာနေကမှာစနေတော့ကြောပြီးတော့ထန်နေကမှာပြောနေနေတော့ညီမလေးနော်ဟုတ်ပြီဒါဆိုပေါ့ဒီစီးပွားလို့ဆိုပေါ့နော်အခုအမီနေတဲ့ပေါ့နော်ကောင်းကင်ကောင်းကင်ဟလာနော်ခုနှစ်လားနော်ချောင်းလားနဲ့ခုနှစ်လားနဲ့ပြီးဆိုပေါ့နော်အဲတနေ့ကျော်နေ့နေ့ကျော်နဲ့သုံးနေ့ကျော်ဟလာညာကြီးရဲ့ခင်ဗျအမီနေတယ်နော်တကယ်ရောနော်အမီနေတယ်ညာရှိပါတယ်ဟုတ်ဒါဆိုတော့နော်ကျွန်တော်တို့ပြောတဲ့ကားနေပြီနော်ဘွားပေါ့နော်အဲနော်ဒီစားပေါ့ကိုယ်တက်ကနေပြီနော်နော်တကယ်အမီနီရဲ့သူတွေများရှိပါတယ်ပေါ့နော်ဒါဆိုတော့နော်သိချရတဲ့ကိုကနေပြီပေါ့နော်မာဖုံးမဖုံးရလားဟောဖြစ်ဖြစ်နေပါမလားပေါ့နော်နော်အဲ့လိုပြောနေပြောရတဲ့သူရှိပါတယ်ခင်ဗျာနော်ဟောနော်ဟုတ်ပြီနော်ဒါဆိုကိုယ်တက်ကနေပြီနော်အမီနော်ဒီစီပေါ်မှာဆိုပေါ့နော်အမီသူတွေလည်းများကြီးလည်းရှိပါတယ်ခင်ဗျာနော်ညီမအဲဟုတ်ကဲ့ပါခွေအာတချို့သောသူတွေကရှိတယ်ပေါ့နော်အဲဗာလဲဆိုလို့ရှိရင်ဟောတချို့သောသူတွေကလောက်ပိုင်နေဒါပဲပေါ့နော်အချိန်ကတနစ်ကြာသွားတယ်မအောင်မြင်ဘူးအဲ့ဒီမအောင်မြင်တဲ့သူတချို့သောသူအောင်မြင်တဲ့သူတွေအများကြီးတွေ့ရတယ်ပေါ့နော်တချို့သောကြမအောင်မြင်ဘူးပေါ့ဒါဆိုဘာတွေကွာခြားသွားလဲခွေအဲဟုတ်ပြီနော်အဲ့ဒါဘာတွေကွာခြားသွားလဲဆိုတော့နော်အခုပေါ့လွတ်လွတ်ရှဲတုံမဲ့တွေးဖို့ရှိကွာသွားတယ်ညီမလေးနော်အာဟုတ်ပြီဒါဆိုနော်အခုပေါ့မပြောမယ်ဆိုပေါ့လူလူရှိတူမဲ့သိပေါ်ကြီးပေါ်လာဆိုတော့ဘယ်လိုမျိုးလဲဆိုတော့เนาะတူးတူတွေဟာယုံကြည်မှုဟာမရှိဘူးယုံကြည်မှုမဲတော့ဟောမဟုတ်လားဖြောဖြစ်နေပါမလားပြောသိချရဲ့လားเนาะအဲ့လိုမျိုးပေါ့เนาะတူရင်းလူရှိတဲ့ခါကျဒါတော့ပါလဲဆိုပေါ့เนาะအဲသိပေါ်ရှင်မတူဘူးလူရှိတူမဲ့သိပေါ်ရှင်မတူဘူးเนาะဒါဆိုပေါ့အခုပြောမယ်ဆိုပေါ့ကျွန်တော်တို့ညီကောင်မားနေပေါ့เนาะတူတူပဲเนาะเนาะတူတူပဲတူတူပဲဆိုကျွန်တော်ကသိချင်းတူလားမတူဘူးလေเนาะအဲဟုတ်ပြီအဲ့လိုမျိုးခါကျเนาะညီမအဲဟုတ်ကဲ့နော်အဲဖြစ်သားတဲ့မိကုနဲ့ပြောရရင်ပေါ့နော်ဒါညီမတို့ရဲ့အာတချို့သောသူတွေကြတော့လဲပေါ့နော်လာပြီးတော့လင်းလာတယ်အတူတူပဲနှစ်ယောက်တငယ်ချင်းများအတူတူလင်းလာတယ်ဆိုရင်တော့တယောက်ကကြတော့မအောင်မြင်ဘူးတယောက်ကကြတော့အောင်မြင်ကြတယ်ဒါတော့ညီမတို့တွေပါလဲဆိုင်လဲဆိုလို့ရှိရင်အယုံကြည်မှုနဲ့လဲဆိုင်တယ်လို့လက်တွေ့လုံးလုံးနဲ့အပိုင်းမှာလဲဆိုင်သွားတယ်ရှင်ဘာလို့လဲဆိုတော့ဒါညီမတို့ရဲ့အခုဆိုရင်အကိုပြောသားတဲ့ဒီစီးပွားမှာဆို9လလဲဒိုင်းမွန်ဖြစ်တယ်တစ်နှစ်ခွဲလဲဒိုင်းမွန်ဖြစ်တယ်နှစ်နှစ်လဲ10လလဲဒိုင်းမွန်ဖြစ်တယ်အာဒါဆိုတချို့တော့တည်းကခုနလားတဲ့အတိုင်းမဖြစ်တဲ့တချို့တော့တနစ်ကြော်တာအဲညီမတို့တွေနေ့စားမယုံထွက်နိုင်ဘူးဆိုတာအဲ့ဒါဘာလို့လဲညီမတို့ကတင်ပြပေးတဲ့နီးစနစ်တွေရှိတယ်နော်ဒါပြောပြပေးတဲ့ခေါင်းဆောင်တွေရှိတယ်ကော်ပီဝီလောက်ရမယ့်အခါမှာလက်တွေ့မလုပ်ဘူးလက်တွေ့မလုပ်တဲ့အခါမှာမအောင်မြင်တာဖြစ်ပါတယ်ရှင်ဒီစီးပွားရေးမှာလက်တွေ့လုပ်တဲ့သူတိုင်းကိုအဲဆက်ဆက်မောစီးပွားရေးအောင်မြင်မှုတွေအများကြီးပေးရတာဖြစ်တယ်ပေါ့နော်ဟုတ်ကဲ့ညီမဟိုဟိုနော်အဲဒီနေ့မှပြင်ပေးသွားတဲ့မေကူလေးရဆိုလည်းအရန်ကမှကောင်းတယ်ရှင်ဒါဆိုရင်ဖေဖိုလိုက်ဆောင်မှာကြီးရှုရည်ညီကိုမောင်မားရယ်လေဒါမိတ်ဆွေတို့ရဲ့သိကျင်တဲ့ခံစားချက်လေးတွေရယ်မိတ်ဆွေတို့သိကျင်တဲ့အကြောင်းအရာလေးတွေသိရှိပြီးသားပြီး
เนาะดาซื้อโดยเฉยอกุยบ่เนาะดีแล้วก็มาชิชูเนี่ยญีกูมอนมาดิบ่เนาะกูเยอภิสงาลีดิหญ่าไปกูเยตอนญีมานี่เลยแหละเพ็ดก่อจินติเดเนาะดาซื้อบ่เนาะกูเยตะชู่ตอทุติยาจ้ะเราวินยอมจูตาลุกไกจินเนี่ยนะเนาะบลูမျိုးจูตาลุกไกยามะยุ่งจินหมู่ดิไม่ชิดาซื้อกูบลูမျိုးจูตาลุกไกเกดาแหละอกุเยอตวยขอเลยบ่เนาะกูเนี่ย5นาทีละไลฟ์ส่งมาชิชูเนี่ยญีกูมอนมาหญ่าไปบ่าวชิฮะโอเคเนาะโอเคดาซื้อบ่เราจะหญ่าไปกันเนาะเนาะโอเคเนาะကျွန်တော်မှာပေါ့နော်ကျွန်တော်ကရင်စကားလည်းမပြေဘူးဒီမှာတော့လေလားနော်ဒီမှာတော့ပေါ့နော်အဲနော်ဝေးရပြီတော့ပေါ့နော်နော်အခုမေးတယ်ပေါ့ညီကမလည်းကျွန်တော်နာရောကြားလိုက်မှကြောက်ထင်တယ်ခါကနော်နားနားလိုက်ရလားအဲစကားလည်းဘယ်လိုမျိုးလဲမသိဘူးနော်ဟုတ်ပြီနော်ဒါဆက်ပေါ့နော်ကျွန်တော်နော်ကျွန်တော်ဆိုရင်လည်းစကားလည်းမပြေဘူးခင်ဗျာနော်တော်ရတိုင်းသားတဲ့ရောလဲဖြည့်တယ်ခင်ဗျာနော်ဖြည့်တယ်ပြီးပြီးဆိုရင်ကိုကိုတက်ကနေပြီတော့ပေါ့နော်ကျွန်တော်တို့မှာညီမချင်းအိမ်မချင်းရဲ့အဲ့ဒီညီမချင်းအိမ်မကိုကိုတက်ကနေနေပြီတော့ဟာလားကျွန်တော်တော့နော်ပဇာနဲ့ပြောနေလို့မရဘူးလူညင်းနေကတက်လာတာဘာရွေချင်းနဲ့တက်လာတယ်ခင်ဗျာဘာမနော်ညီမချင်းအိမ်မချင်းတက်လာနော်ညီမချင်းရဲ့ညီမလေးညီမချင်းရှိတယ်ဟာဟုတ်တယ်ဘွေးညီမချင်းရှိတယ်ညီမလေးနော်ဒါဆိုလူရင်းတွေမှာညီမချင်းရှိတယ်နော်ညီမချင်းရှိကိုကိုတက်နေပြီတော့ပေါ့နော်ကျိုးသူတွေကတော့ဘယ်လိုမျိုးလဲအဲငါကဘယ်လိုမျိုးရမှာငါဖြည့်ပြီးနေပါမလားငါဟိုမဟိုရလားငါတို့သိချင်ရလားပေါ့နော်အခုဘေးတယ်လို့ဒီဓမ္မဆက်ပေါ့နော်လူရင်းတွေကတော့ကျွန်တော်ဖော်တူတဲ့အဲ့ဒီဘုံမှာသဘောလေးသတိရခင်ဗျာငွေတို့သိကြည့်လို့ပြင်နေညီမလေးငွေထောက်ဆက်အာရာနေတော့ပေါ့မို့ခင်ဗျာနော်ဒါဆိုရင်ကိုယ်တကနေပြီးတော့ပေါ့နော်အဲ့ဒီဘုံကိုယ်တကနေလို့ထုံးလို့မတမ်းမှာပဲနဲ့ကျွန်တော်တော့နော်အဲငွေတို့သိကြည့်လို့ကျွန်တော်တော့တမ်းမှာထမဆက်သိကြခင်ဗျာနော်ကိုယ်တကနေပြီးဟောလာကိုယ်ပေးထုံးလေးဟောလာကိုယ်ပေါ်ပြပြရပြပြနော်ပြပြရမှာခင်ဗျာနော်လူတခုလဲခါမှာဆိုကျွန်တော်နော်ကျွန်တော်တို့ကိုယ်တကနေနော်ကျွန်တော်တို့ကိုယ်တကနေပြီးတော့နော်အော်ပြောမယ်ဆိုရင်တော့အတွေးခေါ်လဲပြပြရမှာခင်ဗျာကျွန်တော်နေတာခါစားလို့မလို့ဆိုရင်ပေါ့နော်ကျွန်တော်ဟာဘာမသိဘူးမနေပိုက်သွားတယ်ဟာညမဲပြန်လာတယ်ဟာနော်ဒါဆိုရင်ကိုကိုတင်ကနေပြီးတော့အဲ့ဒီလိုနေရတော့ခါစားလို့မဖြစ်လို့နေရောမှာလားခင်ဗျာနေရောမှာညီမဘယ်တော့နေဘူးနေနော်ဟုတ်ပြီနေလို့ဒါမှပြန်ခါနာပြန်ပါရတယ်ပြန်ပြန်ပါရခင်ဗျာနော်ပေါ်ဆန်းလာစားချောင်းလာလို့စားမြို့လည်းကောအမျိုးပေါင်းနော်60ကျော်တရကျော်300ကျော်ရှိတယ်ညာဆိုင်ပေါ့နော်အများကြီးရှိပါတယ်ကလည်းနော်ဒါဆိုရင်ကိုကိုတင်ကနေပြီးတော့ပေါ့နော်ကျွန်တော်ကျူသားတယ်ကျူသားကျူသားလိုက်ဒါမှဒီမှာကျအိမ်မနောင်ရှိတယ်ဒါမဲ့ကျွန်တော်တို့ကမပြည့်မြောက်နိုင်ဘူးခင်ဗျာမနောင်မပြည့်ပါဘူးเนาะဘာလို့လဲကျွန်တော်တို့အခုပေါ့ပုံကြီးတဲ့လို့ရေခမ်းဆိုင်အဲ့ဒီပုံကြီးကကျွန်တော်ပေါ်နေလားဘာဖြစ်နေမသိဘူးလေเนาะအဲ့ဒီလိုဖြစ်နေကျွန်တော်တို့ဘွားလိုက်ကเนาะဒါဆိုရင်ကိုယ်တက်လာနေပြီတော့ဘောเนาะကိုယ်ရှင်နေရလေကိုယ်ဖြစ်နေရလေเนาะဒါကိုယ်တက်လာနေကျွန်တော်နေရလားခါစားလို့ခါဆိုကျွန်တော်ကောင်းနေဖုန်းနေမသိချင်ခင်ဗျာเนาะဘယ်နည်းနဲ့မှကျွန်တော်ဖြစ်နေမှာမဟုတ်ဘူးခင်ဗျာเนาะကျွန်တော်ဆိုလို့ရလားနေရလားခါစားလို့မကောင်းဘူးလို့လည်းမပြောအောင်ခင်ဗျာเนาะညာနေမှာပုံပါလေဒါဆိုရင်တော့ကျွန်တော်နေပြောချင်တာဘာဆိုတော့နေရလေလမနေတာနေရလေပေါ့ကျွန်တော်ကနေရလေပြောင်းနေလေကျွန်တော်ကလူကိုယ်လေးရောနော်လူကိုယ်လေးလောက်ပါနေပါလေနော်အဲဟုတ်ကဲ့ပါနော်ဒါအခုလိုမျိုးဖြည့်ပေးတာတက်လဲတော့ပေါ့နော်ကိုယ့်ရဲ့အဖေစကားလေးပြောပြပေးလဲတော့လဲဒါအရန်မှာကျေးဇူးတင်ပါတယ်ရှင်ဒါဖေဖိုလိုက်ဆောင်မှာရှိရတဲ့ညီကိုမောင်တွေကဘယ်လိုလဲရှင်ဒါညီမတို့ရဲ့အတွေးခွန်လေးတွေပြောင်းလဲဖို့လိုအပ်နေပြီရှင်ဒီနေ့အတွေးခွန်မပြောင်းလဲဘူးဆိုရင်ဘောလည်းမပြောင်းလဲဘူးဒီနေ့မိတ်ဆွေတွေနေလဲအခွင့်အလမ်းကတွေးရှိနေပြီအဲမိတ်ဆွေတွေအတွေးခွန်ဘာဖြစ်လဲဆိုရင်အဲကျွန်တော်တို့ရဲ့ဒီစီပွားမှာလောက်တော့လောက်ရှင်းနေအဲတွေးဝေးနေမယ်စိတ်တရားမပြတ်သားနိုင်ဘူးဆိုသိကြတဲ့နေ့စာလက်ခတ်သားပေါ်မှာညီမတို့တွေဘလောက်ပဲကြိုးစားကြိုးစားတုံကြီးကတုံကြီးပဲဘွားတွေမပြောင်းလဲဘူးအဲနော်အရင်မှကောင်းတယ်ဘွားတွေမပြောင်းလဲဘာဖြစ်လဲဆိုတထေးထင်းအောင်ဆက်ယုံနေတည်ယုံပြီးတည်ယုံဆောက်သွားတယ်ညီမတို့ဘွားတွေပြောင်းလဲလာတဲ့အရာချပြဆိုရင်တော့ဒါဘာမှမရှိသေးဘူးဟုတ်တယ်ဟုတ်တယ်နော်အဲ့တော့မိတ်ဆွေတို့နေလဲဘလို့လဲချင်းဒီနေ့မိတ်ဆွေတို့အတွေးခေါ်တွေပြောင်းလဲနိုင်ပြီလားချင်းဒီနေ့ပေါ့နော်တွေးခေါ်တွေပြောင်းလဲပြီးနှစ်သားလက်ခတ်သားပေါ့စိတ်နာလို့ကြိုးစားတဲ့သူတွေဆိုမိတ်ဆွေတို့ရဲ့အရှိမပဲဒီနေ့ပေါ့နော်မြှောက်ဝေပေးသွားတာဖြစ်တဲ့ဒါဆိုရင်မိတ်ဆွေတို့နေလဲရောဒီနေ့ပညာတွေရရှိလိုက်လားအဲရရှိလိုက်ပါတယ်ဆိုလဲပေါ့နော်ကော့မန့်လေးတွေမှာစာလေးတွေရေးလာခဲ့ပေးလို့ရပါတယ်ရှင်ဒီနေ့ညီမတို့ရဲ့ဖေဖိုလိုက်ဆုံးမှာပေါ့နော်ကြီးချူပေးနေလဲဒါတိုင်းရင်းသားညီပုံမာမားတွေများအားလုံးကိုလည်းဒါညီမကနေပြီးတော့ကျေးဇူးရန်နမတင်ပါတယ်ရှင်အဲ့ကိုလည်းပေါ့နော်အခုလိုဖြေချပေးလိုက်တဲ့ကျေးဇူးတင်ပါတယ်ကိုရင်နော်ဟုတ်ရဲ့ပါနော်ညီမလေးကကျေးဇူးများတင်ပါနော်ညီမအဲ့ဟုတ်ကဲ့ပါကျွန်တော်ဒါဖြစ်ပေါ်လိုက်ဆုံးမှာချစ်ချူတဲ့ညီကိုမာတို့ညီမတို့နှစ်ယောက်ရဲ့အဲ့ဒါအောင်မြင်သူတွေမေးဖြေလေးစီစဉ်လေးရတော့ဒီမှာနေပြီးဆုံးပါပြီဒါမှမဲပေါ့နော်မိတ်ဆွေတို့နေလဲတင်တန်းနေရာရှိသေးတယ်တနေ့ကိုလည်းနေမှာဆိုလဲမိတ်ဆွေတို့ကိုအစီအစဉ်လေးတွေရပိုင်ခွင့်အစီအစဉ်လေးတွေပြောပြပေးဖို့တင်တန်းလည်းရှိသေးတယ်နော်တနေ့လာနေမှာဆိုလဲဒါညီမတို့တွေအဲစီမိုင်းလူနာလူတလေးအနေနဲ့ quick start project ရှိတယ်ဗုဒ္ဓကူနေမှာဆိုရင်ဒီ company ရဲ့ထောက်ကွန်ပစ္စည်းချောင်းလေးကိုပြောပြပေးတယ်ရှင်။နောက်တော့တောက်ကြနေမှာဆိုတော့အရန်နဲ့တော်ပြီးတော့အောင်မြင်သွားတဲ့သူတွေရဲ့အမေးဖြေကိုပြောပြပြီးမှဖြစ်ပါတယ်ရှင်။အဲဒါကြောင့်ဖိုးဖိုးလိုက်ဆုံး